အဲ့ဒီနောက်စီဝေးခန္ဓာကိုနမောတတသုံးချေရွတ်ဆိုဘုရားကတော်ပြီးဖွင့်လေခဲ့ပါတယ်ဆက်လက်ပြီးသဘာဝတိဖြစ်တော်မူသောသဘာဝတရားကိုပြည့်စုံစွာဘုရားရှင်သောတာပန်ရဟန်းတို့ကရမှာဒီမှာကနေဩဝါဒစကားများကိုအရင်းချတော်မူခဲ့ပါတယ်ပရိသတ်ကြီးကကျင်းပနာမှာတော့ဒီကဘာဗုဒ္ဓတက္ကသိုလ်ကြီးအပိပိဇာတော်ဘုရားကြီးဒေါက်တာဗန္ဒနာအာလိတော်မှာကဘာပတိဖြစ်ဆောင်ရွက်တော်မူခဲ့ပါတယ်။အဲဒီနောက်သီဝေခန္ဓာကိုနမောတတသုံးခွင့်ရုပ်စုဘုရားတော်ပြီးဖွင့်နေခဲ့ပါတယ်။ဒီကိုယ်ဆောင်တော်ဘုရားဆောင်တော်ပါရမီဆောင်တော်ဒီကိုယ်ဆောင်တော်ဘုရားကိုဝတ်ခံပါဘုရားဆရာတော်မူလာကြသောဗုဒ္ဓတတော်နှင့်ကောလိမြာမဆရာတော်တန်ခါတော်ရှင်ဘုရားများကပြည်တိုင်းရှိနေတော်မူကြပါသည်အပါဝီစုပေါင်းဆက်ရှင်ဆရာနာမင်းဆန်ဒီဒေါက်တာအေအေမောင်အန်ဆန်ဒီဘူမျိုးသိဒေါကေခိုင်ရန်ကုန်ဆန်ဒီလာရဒီမန္တလေးမှာတော့အန်ဒီလာတဲ့ငွေရှိကိုပါလိုက်မယ်တော့ဆန်ဆန်ဒီလာလို့ရှိတဲ့ငွေဆန်ဒီ Miss Julia and the family from the big box we would like to thank you very much for your donations and for your kind thoughts towards our events secondly we would like to thank to the donations ofBeautiful flower arrangement. Go Wilin Chen and Miss Jolin Xuevang and family. Auntie Do San San Win and family. Thank you very much. Thirdly, we would like to thank to the donors of rental of the chairs to fill up this event hall to be such graceful events. For that, the thoughts of thanks goes to Yeah.